အနည်းငယ်ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းပြည်ပွဲစဉ်၁၁ရက်ပွဲစဉ်တစ်ပွဲအဖြစ်အီဆိုရဲ့ကာဆက်ဆက်အသင်းဟာချိုင်းနဲ့အက်စီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာအီဆိုကကာဆက်ဆက်အသင်းရဲ့ညာတောက်ပံနေရာကနေပွဲထွက်လာခဲ့ပါတယ်။ရာသီဥတုဆိုရွာမှုကြောင့်ဝင်းမျက်နှာပြင်ကဆိုရွာနေခဲ့ပြီးနှစ်သင်းစလုံးကစားရခက်နေရာကိုလည်းတွေ့ရပါတယ်။နှစ်
်ပြီးမှခိုးမရှိသေးရဖြစ်တာဝဲပြီးနေခဲ့ပါတယ်။ဒုတိယပိုင်းမှာကာဆက်ဆက်အဖြစ်ပုံမှန်ဖိကစားလာခဲ့ပြီးဝဲကစားချိန်52မိနစ်မှာအီဇိုရဲ့ပေးပို့မှုကိုပြန်ပိတ်ကစားသမအရှင်ထောက်ခံခဲ့ပါတယ်။ဝဲကစားချိန်62မိနစ်မှာအီဇိုးအပိုင်ကံခွင့်ရရှိခဲ့ပေမဲ့ပြိုင်ဘက်ကိုသမားလက်စွမ်းပြကာကွယ်နိုင်ခဲ့ပါသည်ဝဲကစားချိန်68မိနစ်မှာအသင်းခေါ်ရဲ့ပေးပို့မှုကိုအီဇိုးကခေါင်းတိုက်အဆုံးသတ်နိုင်ခဲ့ရာကြောင့်ကာဆက်ဆက်အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်အဆိုပါအသင်းကိုဟာအီဇိုးရဲ့ပထမဆုံးထိုင်းနီသွင်းကိုလည်းဖျက်လာခဲ့ပါ යි ။ဒါအပြင်အီဇိုးရဲ့အောင်ပွဲခက်ကောက်ွက်ဟာလည်းပြည်သူတွေကြားမှာရေပန်းစားနေခဲ့ပါ යි ဝဲကစားချိန်83မိနစ်မှာအီဇိုးရဲ့နောက်ပြန်ပေးပို့မှုကနေအသင်းဖော်ရဲ့ကံသွင်းချက်ကိုသမှကာကွယ်နိုင်ခဲ့ပါသည်နောက်ပိုင်းဝဲကစားချိန်နေ့မှာတစ်ဖက်နဲ့တစ်ဖက်ဂိုးထပ်မံသွင်းယူနိုင်ခြင်းမရှိရသောပွဲအပြီးမှာတော့အီဆိုရဲ့ကာဆက်အသင်းဟာဆိုင်းနဲ့အစီအသင်းကိုတကူကိုမရှိဖြစ်အနိုင်ရရှိခဲ့ပါသည်။အဆိုပါပွဲစဉ်မှာအသင်းအတွက်အဖိုးတန်အနိုင်ကိုတွင်းယူခဲ့တဲ့အီဆိုဆိုတဲ့အကြောင်းကိုသိဆက်ပေးခြင်းဖြစ်ပါသည်။ဤသို့အားဖြင့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။